Now the good Yeji Rabiome, say the thing. Say the thing, so there's a galondi. Say the thicka, Saloma Yan Yejide. Say the thicka, sodo, Palianilla. Say the thicka, soda, say da, soda, say. No, say da. Say that, say da, soda, say go pure. Any mama, say da da. Sore diniama, you like the kama, say night. I'm a ika, sore dreja, pita de dea. Say night, me da de dea. That's all. Say go, no, say night, say go, dilujura. That's all. Say da, sore is a galonga, say ma be. Alas, ika, sore is a galong tail, I do. Say night. Pita de de ya, say go, me be all, pita de de ya. Rojamara, theo, leave it. Dadan, say the tikalu, yo ye. Jamarua, say ma, me be all, say night, pita de, the board, dadan, say the tikagani, lare a dre, say the de so dima, say ma bab in a pillow. Mayabu, say shima, pita de, so as a galo lare a dreja, say the de go, ye de a car, the de taba. อ่าเนี่ยเตยอ่ะล่ะเสดเตยโกตริมทาไล่ไปตาวินหมู่เนี่ยเต็มเนี่ยแหละมาเมสะลงมาอ่ําไม่อยากปูตะคาป้าซ้องเนี่ยตั้วเตยเลยมาเมถ้าจังเสดเตยโกเยยินเปียตั้วล่ะเลยเสดติกากะลาได้ด้วยเสดเตยเสดเตยโสดีมาไส้โกมีอยู่ไส้โกเฉเลดะตอตบอไส้เนี่ยอตุ definition 1 say the day so the say night me say go the ya being galonga palilo ruba ruba now ဒီမှာနှစ်ချောင်းငင်ကနေတစ်ချောင်းပဲယူလိုက်တယ်ပြီးပါးစောက်ကိုပါလုတ်လိုက်အသက်တည်လိုက်ဒါကြောင့်ရုပ်ကိုရေးရင်ရာကောက်တစ်ချောင်းကပတ်ပတ်ရုပ်ရုပ်ဆိုဒီမှာအပူအေးစားတဲ့စန့်ကျင်ဘက်တွေနဲ့တွေ့ရင်ပြောင်းလဲတတ်တယ်သဘောအပူအေးစားတော့စန့်ကျင်ဘက်တွေနဲ့တွေ့ရင်ပြောင်းလဲတာကိုပဲဖောက်ပြန်တယ်လို့တောင်းတယ်ဒါဆိုရင်ရုပ်ဆိုဒီမှာကြည့်လိုက်အောင် အပူအေးစားတော့စန့်ကျင်ဘက်အကြောင်းတရားများချရှေးအစင်နှင့်နောက်အစင်မတူအောင်ပြောင်းလဲဖောက်ပြန်တတ်တယ်ခွက်ထဲမှာရေရှိတယ်အဲ့ဒီရေဒီအေးတယ်ဟုတ်ပြီနော်သူ့ကိုဟဲ့လားခွက်ထဲမှာခရီးတစ်ခုတည်းထည့်ပြီးတော့မီးနဲ့တယ်လိုက်ရင်အဲ့ဒီရေဒီဘာပြောင်းသွားလဲရေနွေး ยีเวยีนุยเปียงอะเอ้ขั่นไล่ดอยีเจเออะรี่ยีเจเอ้โกเวขั่วแท้แท้บียีเกติตาเดแท้ไล่ดอยีเกชี้เสเนยีนอกเซนสั่นจินเบดิเนตุ่ยเปียงแลตวาบิเมมูละตบัวก็ยุทธยาก็ยุทธยาเวเนาะだจังอะกุดีคันนาโกยี้มาแลยุทธยาสิเดไอ้นี่เดเฉยชวยดิจะลาเมดีคันนาโกเวย่อมตวาชวยดิจะตวาลุตะคุกุย่อตวาเดซาไม่ชิว ระคาเอโก้เนี่ยတွေ့သွားတော့ပြန်အေးသွားတယ်ဟဲ့လားချွေးတိတ်သွားတယ်နောက်ပြီးတဲ့အေးလာတော့ချမ်းလာတယ်နှာတွေချီလာတယ်ဒီရုပ်ပဲအဲ့ဒီလိုရှင်းစင်တဲ့နောက်စင်ဒီစန့်ကျင်ဘက်တွေเนี่ยတွေ့လာလို့ရှင်ပြောင်းလဲတာကိုရုပ်လို့ခေါ်တယ်နောက်ပြီးတော့နောက်တစ်ခုနိဗ္ဗာန်နိဗ္ဗာန်ဆိုတဲ့စကားလုံးကဘာကနေလာလဲဆိုရင်နိဗ္ဗာနဆိုတဲ့စကားလုံးကလားနိဗ္ဗာနဆိုတာဘာလဲလို့ပြောရင်နိဗ
啊，长得也偏多。我看那里有罗金那个丹拿路牌的，你念嘛丹拿？喏，店里来表我们。我等下他妈没水的家了，他妈说他来表我嘛。他妈说他来是给龙表姐，那几嘛爸爸嘞，哈土。哎喽，哈土把人他的那几也哈土说哈，他妈说这个啥那表人？那几也哈皮。那比也哈比也生下来了都，
ကျွန်တော်တို့ဝါဆွဲဆိုရင်နာကြီးရဲ့ဝါရဲ့ဆင်ထားတာဝါပြီးရဲ့ဆင်ထားတာအဲ့တော့ကိုယ်စာပြောချင်တာအကြောင်းမင်းပြောတော့ဟာထိုးပါရင်လွယ်လွယ်ပဲမှတ်မယ်ဆိုဟာထိုးပါထားရင်ဟာထိုးပေါ်မှာရှိတဲ့စကလုံးတွေတလုံးဖြောက်ထားတယ်ဒါဆိုရင်ဟာထိုးပေါ်မှာဘာရှိလဲနာကြီးရှိရင်တလုံးဖြောက်ထားတဲ့အတွက်ကိုကထက်ဖက်ဖက်လိုက်တဲ့အခါမှာဒါနှလုံးဆင့်ဖြစ်သွားတော့အပေါ်တလုံးအသက်တင်လိုက်တော့တာမူရေးနဲ့တာတန်နာကြီးဆိုတာနာငယ်နဲ့အတန်တူတူပဲဆိုတော့နာငယ်ဟာထိုးရေးချာနာဖိုင်တန်နာလို့ဖိုင်တနာလို့ဖိုင်မှားတယ်တန်နာဒါဆိုရင်ကိုဘယ်လိုဖတ်မလဲဘယ်လိုဖတ်မလဲဟာထိုးပေါ်မှာမရှိမတလုံးဖြောက်ထားတော့အမာကံမသိတဲ့သူကဘယ်လိုဖတ်မလဲအမာကံအမာကံဖတ်တယ်ဟုတ်ပြီနော်ဒါဆိုရင်ရောနည်းနည်းသင်လိုက်ဦးမယ်ဘယ်လိုဖတ်မလဲဒီရိုးရိုးမသိတဲ့သူကတုမေလို့ဖတ်မယ်ဒီမှာဆိုဟာထိုးမှာမပါတယ်ဆိုတော့တင်လိုက်တာဒီမှာတားမှုတစ်ချောင်းကြီးမတ်တာတုံးတဝေထိုးမဟာထိုးမေတုံးမေလို့ဖတ်မှာရတယ်အဲ့တော့ဟာထိုးပေါ်မှာရှိတာဒီတလုံးဖြောက်တဲ့အတွက်နိဗ္ဗာန်ဆိုဒီမှာတဏ္ဍာဆိုတာလောဘပဲဘဝခန္ဓာတွေကိုလိုချင်တဲ့လောဘကိုတဏ္ဍာလို့သုံးတယ်အကြီးလဲအလွတ်မပေးဘူးအငယ်လဲအလွတ်မပေးဘူးဟိုကလဲလိုချင်ဒီကလဲလိုချင်တာကိုတဏ္ဍာလို့သုံးတယ်လောဘကိုပဲဒီဂရီခေါ်ရတာဒါကြောင့်ဒီနေရာမှာတော့ဘဝခန္ဓာတွေမှာဘဝကြီးတွေကိုလဲလိုချင်တယ်ဘဝငယ်လေးတွေလဲလိုချင်တယ်ငားလေးတွေဘဝလည်းလိုချင်တာပဲ तू อ่ะတခါတည်းပဲပဇင်းလေးတွေလည်း तू อ่ะဖြစ်ချင်တာပဲဟုတ်လားလက်ပြလေးလည်းသဘောကျတာပဲငှက်ကလေးလည်းလိုဖြစ်ချင်တယ်ဟုတ်လားစသည်ဖြင့်တကိုင်းနေနားတယ်ငှက်ကလေးတွေပါတယ်ဆိုလည်းငှက်ကဖြစ်ချင်မြန်ရောတောင်ပန်လေးများပါရင်တော့ဆိုအဲ့ချိန်မှာ तू ဘာဖြစ်ချင်လဲငှက်ဖြစ်ချင်ပြန်ရောစသည်ဖြင့်เนาะအဲ့ဒီပေါ့တဏှာရဲ့သဘောကျလူဘဝနတ်ဘဝဆိုရဲဘဝကြီးတွေလည်းလိုချင်တာပဲဘဝငယ်လေးတွေလည်းလိုချင်တယ်ဘဝကြီးဘဝငယ်တွေကိုချုပ်ဆက်တွေတာလိုချင်တဲ့တဏှာကိုတဏ္လောဘလို့လောဘကိုတဏှာလို့သုံးတယ်အဲ့ဒီတဏှာတွေတဲ့ဘဝနဲ့ပတ်သက်ပြီးတော့မရှိပဲကုန်ခန်းသွားတဲ့သဘောကိုနိဗ္ဗာန်လို့သုံးတယ်နိဗ္ဗာန်ဆိုဒီမှာတဏှာကုန်ခန်းခြင်းသဘောအဲ့ဒီဘဝတွေကိုလိုချင်တဲ့တဏှာကုန်ခန်းသွားတဲ့အတွက်ဘဝခန္ဓာမရှိသွားတဲ့အတွက်ဒီနေရာမှာဘဝတွေချုပ်ငိမ့်သွားတဲ့သဘောကိုလည်းဘာပဲခေါ်လဲနိဗ္ဗာန်လို့သုံးတယ်ဘဝခန္ဓာအဲ့တော့ဘဝခန္ဓာတွေချုပ်ငိမ့်သွားတဲ့အတွက်ဘဝခန္ဓာတွေချုပ်ငိမ့်သွားတဲ့အတွက်စိတ်တွေလည်းမရှိတော့စေတသိက်တွေလည်းမရှိတော့ရုပ်တွေလည်းမရှိတော့စိတ်စေတသိက်ရုပ်ဒုက္ခတွေချုပ်ငိမ့်သွားတာလည်းဘာလို့ခေါ်လဲနိဗ္ဗာန်ဒါကြောင့်ကျမတို့စာအုပ်ထဲမှာနိဗ္ဗာန်နဲ့ပတ်သက်ပြီးတော့အသေးစိတ်ကဒုတိယစိတ်ကြိုင်သင်မှာခုလောလောဆယ်တော့အမည်တပဲနိဗ္ဗာန်ဆိုဒီမှာ definition နဲ့ချက်ချက်ရမယ်တဏှာကုန်ခန်းခြင်းသဘောစိတ်စေတသိက်ရုပ်ဆိုတဲ့ဒုက္ခခတ်သိချုပ်ငြိမ်းခြင်းသဘောရသွားပြီဒါဆိုရင်ဓမ္မမိတ်ဆွေတို့ပရမတ်ထတရား၄ပါးကိုဓမ္မမိတ်ဆွေတို့စက်တားပြပြီးကျဲရပါလိမ့်မယ်ဟုတ်ပြီနော်သင်္ဇမှာဒါအရင်အရေးကြီးပါအဲ့ဒီမှာမှပြောစရာရှိလာကျမတို့ရဲ့ပရမတ္ထတရား၄ပါးမှာစိတ်စေတသိက်ယုတ်နိဗ္ဗာန်မှာတက်ရှိတတဝါတယောက်၌စာမွေးမေးခွန်းလာတော့မယ်ဒါလေးကိုသိရတယ်တတဝါဆိုတဲ့စကားလုံးပြောမယ်တတဝါတို့သုံးတဲ့အခါကျရင်အသက်ရှိသောဆိုတဲ့ဘာပါလဲအသက်ရှိတယ်အသက်ရှိသောလူတွေအသက်ရှိသောနတ်တွေမြမာတွေခွေးတွေကြောင်းတွေအပေလေးပုံသားတွေကိုအသက်ရှိတာကိုဘာလို့ခေါ်လဲတတဝအသက်ရှိတဲ့သွားကိုတတ္တလို့သုံးတယ်။နော်တတ္တနဲ့အသက်နဲ့အတူတူပဲ။ဒါကြောင့်အသက်ရှိသောတတဝများဆိုရင်ကျမတို့ကတတဝလို့ပြောရင်အသက်ရှိလားအသက်မရှိဘူးလား။အသက်မဲ့သွားရင်တတဝမခေါ်တော့ဘူး။အလောင်းကောင်နဲ့ခေါ်တယ်။ဒါကြောင့်တတဝလို့ပြောရင်ဘာဖြစ်လဲ။အသက်ရှိတယ်။အဲ့ဒါပြည့်ညက်တွေပဲသုံးနေတာ။အဲ့တော့တက်ရှိတတဝါတရားနိုင်ဒါကြောင့်တတဝါလို့ပြောရင် understood တက်ရှိတယ်တက်ရှိတတဝါတရားမှာ
ပရမတ္ထတရား၄ပါးရှိတဲ့အထဲမှာဘာတွေရှိတယ်လဲလို့ပြောရင်တရှိတတ္တဝါတို့၌ရှိသောပရမတ္ထတရားလို့မေးပြီဆိုရင်ပရမတ္ထတရား၄ပါးရှိတယ်အဲ့ဒီ၄ပါးမှာစိတ်စေတသိက်ယုံနိဗ္ဗာန်မှာတရှိတတ္တဝါတယောက်မှာရှိသောပရမတ္ထတရားကိုပြောပါဆိုရင်တရှိတတ္တဝါတယောက်ဆိုကိုယ်လည်းပါပဲအာယုန်တွေကိုတိတတ်တဲ့စိတ်ကောမရှိဘူးလားအဲ့ဒီစိတ်တွေကိုပြောအောင်စင်းရဲအောင်ဟလာရှေးအောင်တိုးအောင်ဖြူအောင်ညှင့်အောင်လုပ်တဲ့စိတ်ကိုမိပြီးတော့စိတ်ကိုအမျိုးမျိုးခြယ်လှယ်တတ်တဲ့စေတသိက်တွေရောမရှိဘူးလားအဲ့ဒီသက်ရှိတတ္တဝါတယောက်မှာရုပ်တရားတွေရောမရှိဘူးလားဒါဆိုရင်သက်ရှိတတ္တဝါတယောက်၌ရှိသောပရမတ္ထတရားဆို၃ပါးပဲရတယ်စိတ်စေတသိက်ယောနိဗ္ဗာန်မပါနိဗ္ဗာန်ဆိုတာစိတ်စေတသိက်ရုပ်တွေဒုက္ခတွေချုပ်ငင်းသွားတာဒါကြောင့်နောက်တစ်ခုပြောမယ်ဆိုရင်အဲ့ဒီတဏှာဆိုတဲ့လောဘအကြောင်းတရားတွေချုပ်ငင်းတာနိဗ္ဗာန်ဆိုတော့နိဗ္ဗာန်ဒီတက်ရှိတတ္တဝါတယောက်၌မရှိဘူးအဲ့ဒီတရားတွေချုပ်ငင်းအောင်လုပ်ရင်အဲ့ဒါနိဗ္ဗာန်ပဲစိတ်စေတသိက်ရုပ်တရားတွေချုပ်ငင်းသွားရင်နိဗ္ဗာန်ပဲအဲ့ဒီစိတ်စေတသိက်ရုပ်တွေကိုဖြစ်စေတဲ့အကြောင်းတရားဟိုဘဝဒီဘဝကိုလိုချင်တဲ့တဏှာကုန်ခန်းသွားရင်လေအဲ့ဒါနိဗ္ဗာန်ပဲအဲ့တော့နိဗ္ဗာန်ဒီပန်းတိုင်ပဲဖြစ်ရမယ်အဲ့ဒါတွေကြောင့်တရှိတတ္တဝါတယောက်နဲ့ရှိသောပရမတ္ထတရားကိုပြောပါဆိုရင်ဘယ်လိုဖြစ်ရမလဲစိတ်စေတသိက်ယောဒါပဲရှိတယ်နိဗ္ဗာန်မပါအောင်နောက်တစ်ချက်တရှိရာကနေမဲ့သွားတယ်တမဲ့တမဲ့မှာနှစ်မဲ့ရှိတယ်တမဲ့မှာနှစ်မဲ့ရှိတယ်တခါမှအသက်မရှိတဲ့တမဲ့ဟုတ်ပြီနော်နောက်တမဲ့ကကြတော့အသက်ရှိရာကနေပြီးတော့မှတေဆုံးသွားတဲ့မဲ့လားနှစ်မဲ့ဒါကြောင့်တက်မဲ့မှာလောကအသက်မရှိတဲ့တက်မဲ့ရှိတာရဲ့အသက်ရှိတဲ့ဘဝကနေပြီးတော့တေဆုံးသွားတာနှစ်မျိုးရှိတယ်ဒါဆိုရင်တက်မဲ့တွေဆိုတာဒီတခါမှအသက်မရှိတဲ့သစ်ပင်နေဟောတောတောင်နေရေမြေသမုတ်တရားဓာတ်တွေအကုန်လုံးဒီအရာဝတ္ထုတွေဇပွဲတွေကလထိုင်နေသည်တခါမှအသက်မရှိသောတမယ်များဆိုတော့ဒီနေရာမှာသိပ္ပံပညာသင်ထားတဲ့သူတွေကစကားနည်းနည်းလေးဒီဟာလေးကိုနည်းနည်းလေးတန်တဲ့ကဝင်ကောင်းဝင်မယ်မဝင်နဲ့အောင်ရုပ်ပိုင်းကြတော့ပြောမယ်ခုလောလောဆယ်မပြောသေးဘူးသိပ္ပံဒီအသက်မရှိဘူးအသက်မရှိချောင်းကိုနောက်မှအကြောင်းပြမယ်လောလောဆယ်ကျွန်တော်တို့လည်းသိပ္ပံလိုင်းရသွားတာဆိုတော့အဲ့ဒီနေရာကျရင်ကျွန်တော်တို့ရုပ်ပိုင်းကလည်းမသိရသေးတော့သိပ္ပံနေဆိုအသက်ရှိတယ်လို့ယူဆထားတာနော်အဲ့ဒါတွေစဉ်းစားစရာတွေကနောက်မှအဲ့ဒီဖယားဘီးဓမာဟောတဲ့အခါကျတော့တစ်ပင်နေမှာအသက်မရှိဘူးဆိုတော့ကိုကညင်းကမမီတဲ့အခါကျတော့ကျမတို့ကတန်တရားဝင်တယ်တန်တရားဝိသိကိစ္စလို့ခေါ်တယ်အဲ့တော့ညင်းမမီရင်ဝိသိကိစ္စဆိုတော့ဝင်တတ်တယ်ညင်းမီသွားတဲ့အခါကျတော့ဖယားဟောတာလက်ခံသွားလိမ့်မယ်ခုလောလောဆယ်တော့ဒါတွေမမှတ်မိစိတ်ထဲမှာဘဝင်မကြရင်သူ့မထင်နိုင်ဘူးတောတောင်ကြီးဟဲ့လားရည်မြေသမုတ်တရားတွေပရိဘောဂတွေဒီတခါမှအသက်မရှိတော့တမဲ့တခါအသက်ရှိတဲ့လူကနေတည်သွားတယ်လူသေးကောင်ကြက်သေးကောင်ခွေးသေးကောင်စသည်ဖြင့်အသေးကောင်အလောင်းအသေးကောင်တွေတော့ဘာလို့သုံးလဲအလောင်းကောင်လို့သုံးတယ်ဒါဆိုရင်တမဲ့ဓာရီကိုအရာဝတ္ထုလို့ပဲပြောကြမယ်တမဲ့အရာဝတ္ထုတွေတမဲ့အလောင်းကောင်တွေ၌ပရမတ္ထတရားဘယ်နှပါးရှိတယ်လဲလို့မေးရင်ပရမတ္ထတရား၄ပါးတဲကတက်မဲ့တာဆိုအရာဝတ္ထုကြီးဒီစပွဲကြီးဒီအရာဝတ္ထုသူသည်အစင်းကိုရောသိတယ်လားကျမပြောနေတဲ့အတန်ရောသူသိတယ်လားသူ့ကိုခေါက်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 နေတာရောနာလားမနာဘူးဟုတ်လားဒါဆိုရင်သူသည်အာယုံကိုသိတတ်သောစိတ်လဲမရှိဘူးသူသည်စိတ်ကိုမိပြီးဖြစ်တဲ့စိတ်မှမရှိရင်စိတ်ကိုမိပြီးဖြစ်တဲ့စေတသိက်လည်းမရှိဘူးဆိုရင်ဟောဒီအရာဝတ္ထုကြီးမှာဘယ်ပရမတ်ပဲရှိလဲရုပ်ပဲရှိမှာပေါ့တက်မဲ့အလောင်းကောင်ခုဒေါခင်လတရားအသက်ရှိသေးလားရှိတဲ့အတွက်ပရမတ်ထတရားသည်စိတ်စေတသိက်ရုပ်တနည်းဒေါခင်လတင်သေသွားပြီဆိုရင်တော့ရုပ်ကြီးပဲကြံတော့မှာလေဟုတ်တယ်လားအဲ့ဒီရုပ်အလောင်းကြီးပဲကြံမလားမကြံဘူးလားဒါအဲ့ဒီရုပ်အလောင်းကြီးကိုမိတဲ့ချိုလိုက်တော့အယိုးတွေနောက်တစ်ခါကြိုလိုက်အောင်တော့ပြာတွေအဲ့ဒီကနေမြေမုံတွေဖြစ်သွားမယ်ဒီအစ်စ်မယ်ဟဲ့လားရေထဲထည့်လိုက်မယ်ရေကြီးမှချလိုက်မယ်ဒါလည်းရုပ်ပဲရှိတယ်ဆိုတော့တက်မဲ့အရာဝတ္ထုအလောင်းကောင်တွေကြာရင်ဘာပဲရှိတယ်
大家这地高嘛不是没差的呀。这吧回地高我地高路地高他为他所以没工夫出来比。不是没差的呀离吧是的天嘛。但是在这瓦路呢是的不是没差的呀我破别吧。但没一下为主但没一老高面呢是的不是没差的呀我破别吧。这里他说哎呀也记得拉比哪套呢阿比的麦太太呀本来巴西的你阿比的麦太太呀阿巴的嘛这里他好比呢路索的但是他的话这样那阿比的麦太太呀咪咪是的你得查批吧路索的但是这样那阿比的麦太太呀本来巴西的你不然麦太太呀离吧也比你给对话了嘛哩路索的但是说的呀比你是那么修了比你不然麦太太呀离吧这个谁谁的得修他说比你把这来离吧这多没好比呢昨天拉的那昨天拉的那说但是那没了对家人呢昨天拉的那不然麦太太呀不能把戏的你不然麦太太呀不能把戏的哪里嘞Talking Latin night, a bee de matta de ya beneba. Adiro. Hobby, hobby no. De quen night, quen night. But a matta de ya beneba, she deni. Bale. De quen night, a bee de matta de ya. Bale. Quello corre, pinya ke, yo. The boba we know, era aza.好比喏，这方面是说，个个个身上拉开来，喏，这个地内的老人也帮忙。